you're gonna wish you never had met me. Tears are gonna fall, rolling in the deep. There's a fire starting in my heart, reaching a fever pitch, it's bringing me out the dark. And finally I can see you crystal clear. Go ahead and sell me out and I'll lay your ship bare. The scars of your love remind me of us. They keep me thinking that we almost had it all. The scars of your love, they leave me breathless. Can't help feeling we could have had it all. Rolling in the deep, you learned my heart is out of your head, and you played it to the beat. And throw your soul through every open door, count your blessings to find what you. Turn my sorrow into treasure gold. You pay me back in kind and read just what you sow. The scars of your love remind me of us. They keep me thinking that we almost had it all. The scars of your love, they leave me breathless. I can't help feeling we could have had it all. Bringing me out the dark. Vind jij het mooi? Okay. Okay. Jimmy, dekeo. Ah ya, Cina lagi malam ni lagi bar. Okay. Ah, jangan di stage yang ni Cina ni dah. Ni Cina dia buat apa pun sih. Tidak puji, no toma apa? Okay, hello, jenaruk aku siapa yang ni dek? Tapi mungkin juga nak urut atau ugu? Kau jawab aku kanan dulu sih, betul gua live show kau tomlis sudah pujah balik me. Hello, kau jawab aku senang ni dek cima we. Jenaruk ni ni kenzo ye, amian liu meji apa no? Kau ye, Timmy, amazing performance. Okay. Today, my young enjoy your day. You also long not our to simply about it. We are the thing I want to me now. Bobby or to me, Gwyn, I boy out of no go yet. I go yet. I got a country. So get it. Black audition. My Bobby like that one. Bobby or a thing. I wrote a power. Bochi. Yes. No more. Boom. Yeah. About it. I've been barely. I did the center or to me. Never Bobby. Who's up. Maybe like Pedro. Chinny about it. Performance by Sayara to me. Are those. I'm sure. In don't go. Mare. Kau ye le, cemine like pat eh, dua pat biar bano, like pat aw, tisu kere. Aitu ane ni aitu karo Josh Malowo mau sih. Thank you. Kuli, cemine dua ni gua ni awe. Better buat omi le. Aromba. Bukan tu je lor lah. Okay, saya ni yang cakap ni siapa, no? Dari tu mungkin siapa? Di sana ni pada bi, pada di sana pada bi, pada macam no. Di sana bukan macam la, dah terkubu aje. Tapi lu tu tu, hubah kubu kuih dah le, zaman ni, ni apa sahaja. Rolling in the deep lah. Jump out. Jadi dia pada macam siapa? Dia tu pada macam siapa? Di sana tu dia ku, ku nak cuba le.
ဒီတခြင်းပြောပြမှုနဲ့ပတ်သက်ပြီးမြင်တဲ့အမြင်လေးပဲပြောတာပါเนาะမှားကောင်းမှမယ်မှန်ကောင်းမှမယ်အဲဒီကျွန်တော်မမြင်နိုင်တဲ့ကျွန်တော်မသိနိုင်တဲ့ဒူးချင်းစီရဲ့စွမ်းရည်တွေကောင်းမွန်တဲ့အရာတွေလည်းအများကြီးရှိနေမှာပါလေတကယ်မှာဒါပေမဲ့ခုနတခြင်းနဲ့ပတ်သက်ပြီးပြောပြတဲ့ဟာပဲကြည့်ပြီးတော့အဲတူဘယ်ကြီးဆိုရင်တော့ကျွန်တော်အထင်မိကိုတော့ပို့ပြီးနည်းနည်းအလေးတာပါတယ်ဒီလက်ကောင်းပါကိုရန်ချမ်းရဲ့အမြင်လည်းသိကြပါလား။အားနေကြပြောစရာမရှိပါနဲ့။အာတာကျဲညီနေတယ်။ဟဲ့လား။အာတာကျဲညီနေကြတယ်။အာတာတဲ့ဟာလေးတွေတော့ညီနေတယ်။ကိုကြားနေရမှာကိုရာဆိုရင်အဲ့လိုရွေးရနည်းနည်းတော့ပူစားပြီ။ဒါပေမဲ့ကျွန်တော်ကြိုက်တဲ့အတန်အဲ့လို R&B အဲ့လို Soul တွေအဲ့လိုမျိုးတွေဆိုလို့ရတဲ့အတန်မျိုးတွေဆိုပူကြိုက်တယ်။ကျွန်တော်လုံးဝအကူအညီမရဘူးဒီတစ်ခါကြာတော့။နောက်ပြီးဒီဟာကျွန်တော်ဒီဒီနှစ်ယောက်ကအခက်ဆုံးမယ်။ပြဆိုမလား။ဆိုပြရတယ်ဘာ။ကုဘယ်ကျွန်တော်နည်းနည်းအံ့ဩတာပေါ့နော်ဒီမှာတင်မီတင်မီ yes ။အော်ကျွန်တော်ပြောနေပြမယ်အစကကျွန်တော်ဒီမျိုးတောက်လျှောက်တီးလာတာဆိုတာနော်ကျွန်တော်ကြည့်နေတင်မီဒီအဲ့တတတိရှိတယ်ကိုဟို fast forward ရှေ့ကိုဒီမြန်အများနဲ့ပို့ကြိုရောက်တယ်တခြင်းဆိုဒါပေမဲ့ဒီ performance တွေရှေ့မှာကျွန်တော်တင်မီဟာအများကြီးကြည့်ခဲ့အခုဒီတစ်ခုဟာရှေ့ရဟာလို့ကျွန်တော်အဆင်မပြေဘူးဒါတင်မီတစ်မျိုးတင်တယ်ထင်ပါတယ်ကျွန်တော်စိတ်ထဲမှာကျွန်တော် honestly ကျွန်တော်ပြောမှရမယ်ဒီပါဆိုတော့ကျွန်တော်ရှေ့ဟိုလင်းလင်းတော့ကြာရှေ့ရရှေ့မှာဟိုပါမမြင်ခဲ့ဘူးဆိုတော့တင်မီ you flip flop ဒီတစ်ခါမှာတိလာဒေါက်တာဒေါက်တာကားကြာဒေါက်တာပဲကောမော်နော်ဒေါက်တာဒေါက်တာလည်းလာဆုံးလေအမူဒ်ပေါ့နော်ခဏပြောမူဒ်ဒါပေမဲ့ခုတခြင်းညီတင်မင်းရဲ့ဟိုပုံစံထဲမှာရှိရဒေါက်တာကက်ချပ်လောက်လာတာဟိုဒီထဲမှာဒီထဲဝင်အောင်ဆိုတော့ဟိုဟာဟိုဆိုရာပြုတာနော်ဟိုအကုန်လုံးနှစ်ယောက်လုံးအရန်ကောင်းလို့လေကျွန်တော်တိုင်ပတ်တာပေါ့နော်အခုကျွန်တော်စဉ်းစားဒါပေမဲ့ခုနပြောလို့ကျွန်တော်တခုခုဆုံးဖြတ်ရမယ် Don't mind me okay ဆိုတော့ကျွန်တော် ਨੇ live ကိုခေါ်သွားခြင်း ਨੇ understand ကဒေါက်တာဖြစ်ပါတယ်ชื่อมาป่วยอ่ะขับมาเนาะละโคตรเนี่ยอ้าไม่ไล่ไปโอ้ครับครับมาส่งมาทีมีตัวละโคตรเนี่ยชาชิมาเลยยาทีนี้ตัวเราตะแคงออมไมซ์เพอร์ฟอร์มานซ์เนี่ยเราด่าชิมไปแล้วเราด้วยออกมาได้แล้วเราก็ยังทะเบาะจักไปยังก็กวนอยู่มาได้ดีเมชิมไปตัวหมู่โอเคทีแล้วเราจะมาชื่อเลยนี้เปียเลวูสโลงเนี่ยသူရဲ့သုံးသပ်မှုတွေရောဘယ်လိုမျိုးခံယူရလဲပြီးတဲ့ခါမှာတနိုင်ငံလုံးအပြစ်တွေရောဘာပြောချင်ပါသေးလဲဗျဟုတ်ကျွန်တော်ကတော့ဟိုအရင်ဦးဆုံးပေါ့နော်ဒီ The Voice မြန်မာကိုကြည့်ရှုအားပေးနေတဲ့ပြည်သူတွေအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်လို့ကျွန်တော်လည်းဟိုပါဝင်ရှင်ပြန်ခဲ့တာအဆင့်တွေအများကြီးတော့မတက်နိုင်ပေမဲ့ကျွန်တော်ကိုမမေ့ပါနဲ့လို့တခြားပြန်ခွေးတွေမှာလည်းကျွန်တော်လာအောင်ပါလို့ပြီးတော့မှကိုကြားပါဦးလဲကျွန်တော်အရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့ rehearsal တွေမှာဆိုရင်လည်းတေချာလေးအနီးကပ်ပေါ့နော်ဒီပြန်ပွဲနဲ့တင်မကောက်တခြားအပြင်မှာပေါ့နော်ဟိုဘလိုနေတင်လဲဘလိုလုပ်တင်လဲဆိုတာလေးတွေလည်းပြောပြပေးတဲ့ကျေးဇူးတင်ပါတယ်လို့ကျွန်တော်တို့ပြောချင်တယ် Okay Timmy It's alright ဟာတက်စလာmayo da woo